အားလုံးပဲမင်္ဂလာပါ။ပေါ်မြတ်မှာ Facebook ပေးနေ YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။မယူတင်းကိုကစားသမားဟောင်းစီယုံနေတို့ပြန်လည်ရောက်ရှိလာတဲ့အတွက်ကြောင့်အသင်းရဲ့ပရိသတ်တွေအနေနဲ့စိတ်လှုပ်ရှားနေကြတာအမှန်ပါပဲ။မယူတင်းကိုစီယုံနေတို့ပြန်ရောက်လာတာဟာအင်ကကြာရှည်စွာထွက်ခွာသွားသူတူအင်းပြန်လာသလိုမျိုးအသင်းပရိသတ်တွေနဲ့ခန်းစားနေကြတာဖြစ်ပါရစေ။ ဒါပေမဲ့နီးပြလောကကနေအနာယူသွားပြီးဖြစ်တဲ့အာဆနယ်နီးပြဟောင်းချင်းအာဆနယ်ဝင်နောက်အတွက်ကတော့မန်ယူအသင်းအနေနဲ့အသက်36နှစ်ရွယ်စီယိုနယ်ရိုကိုအသင်းထံပြန်လည်ခေါ်ယူရတဲ့ပတ်သက်ပြီးပုံဝင်မကျမိတဲ့အချက်တချို့ရှိနေခဲ့ပါတယ်။နီးပြဟောင်းချင်းအာဆနယ်ဝင်ကတော့မန်ယူအသင်းအနေနဲ့စီယိုနယ်ရိုကိုပြန်လည်ခေါ်ယူခဲ့တာဟာစိတ်ခံစားမှုတသက်ချောက်ဖြစ်ပြီးတော့ဒီဆုံးဖြတ်ချက်မှ
အခုအချိန်မှာအသင်းကိုစစ်ကောင်စီရဲ့အကြောင်းပြချက်တစ်ခုနဲ့မင်းယူအသင်းကဆင်ရဲတော်ကိုပြန်လည်ခေါ်လိုက်တာပါဒီအတွက်မင်းယူအသင်းရဲ့တွေးခေါ်မှုကိုကျွန်တော်အနေနဲ့မိကုထုတ်ချင်ပါတယ်ဒီပြောင်းရွှေ့ကစစ်ကောင်စီမှုကိုဦးစားပေးပြုလုပ်ခဲ့တာဖြစ်ပြီးဆင်ရဲတော်တရားအပြေအဝမရှိတဲ့ဆုံးဖြတ်ချက်တာဖြစ်ပါတယ်လို့အသင်းဝန်ကဆိုခဲ့ပါတယ် ဆီယိုနယ်ရိုကတော့အသင်းကိုဆန်းနှစ်ကြာပြီးတဲ့နောက်ပြန်လည်ရောက်ရှိလာခဲ့တဲ့နေရာမှာအိုထရာဖို့ကွင်းထက်စီမှာအောင်မြင်မှုတွေတစ်ဖန်ပြန်လည်ယူဆောင်ပေးနိုင်မှုမျှော်လင့်နေခဲ့တာဖြစ်ပါတယ်။ဒါပေမဲ့အာဆီယံဝင်ကကတော့မန်ယူအသင်းအတွက် ဆီယိုနယ်ရိုပြန်လည်ရောက်ရှိလာတာဟာအသင်းရဲ့ဟန်ချက်ညီမှုကိုထိခိုက်မှုရှိလာနိုင်တယ်လို့ပြောလိုက်ပါတယ်။မန်ယူအသင်းနဲ့ဆီယိုနယ်ရိုပြန်လည်ခေါ်ရဖို့ဆုံးဖြတ်လိုက်တာဟာကြိုးကြောင်းစီဒီယံမှုအပြေအဝမရှိဘူးလို့ထင်ပါတယ်။ဆီယိုနယ်ရိုကြောင့်သူတို့ရဲ့အသင်းအတွက် ကျွန်တော်တို့ဆီယိုနယ်ရိုကိုလက်မှတ်ထိုးစာချုပ်ထုတ်နိုင်မှုအတွက်အနည်းဆက်ဆုံးအနေထားတိရောက်ခဲ့တာပါ။ဒါပေမဲ့ကျွန်တော်တို့ဆီယိုနယ်ရိုအတွက်ပေးနိုင်ခဲ့တာကတော့ပေါင် မန်ယူရောက်သွားတဲ့ဆီယိုနယ်ရိုအနေနဲ့မန်ယူအသင်းမှာကစားသမားပေါ်နောက်တစ်ဆင့်ကိုတက်လှမ်းနိုင်ခဲ့သလိုပရီးမီးယားလိဂ်၃ချိန်ချန်ပီယံလိဂ်၄ချိန်တို့ကိုရယူနိုင်ခဲ့ပြီးပထမအဆုံးဘလွန်ဒီယောစုကိုလည်းရရှိခဲ့ပါတယ်။စနေနေ့အကြမ်းမှာတော့ဆီယိုနယ်ရိုကမန်ယူအသင်းကိုတက်ဖန်ပြန်လည်ရောက်ရှိလာခဲ့ပြီးအသင်းအတွက်ဆူပလာတွေပြန်လည်ရရှိနိုင်အောင်လို့ဦးဆောင်ပေးဖို့စိုင်း
ကိုကျွန်တော်တို့ကစောင့်ကြည့်ရမှာဖြစ်ပါတယ်။ Okay, ba. Aku lumayan saya wanita ni. Kau ni agak sah dulu ni. Kau amnya ni terasa begini. Jemari ya, pemirah Facebook ni, YouTube channel ni. Kau amnya ni sambil jisubu pekerja mari.